Owa kai ma shalaya mena. Durai durai owa taku ya kaja. Ya kare kaja. Nimiye owa ma. Mada diari gane niyo sushi. Pogliore dopo di gane niya. Yogi jetti gane niya isi. Pane ugoma tu da me elusi. Yego giri tu chi gane niya zomi ga niya di. Eri lato yomi te pupu diyawa me lana shawya me esi. Nan yuiche busma toke. Pellan kwaya mle. Tigre ke mane chivo. Pada diari. Ekune deku. Tungi da maho. Mamande yaro pyore ayari ane ekune deku matungi. Matungi ye kajaro tekuwa umanglo pyoro deni teku jaro maapsheni. Mamane amao dweche kuya. Some say who to lose it, you say that for Kamadama came. They love you of a walk and ego. May Lana show a man who would reach it that for Kamadama is you. Whatever that the other red man down my way, and you can be the only receiver. Ubamale, Yamanama. Kamatani, Yu, Seda, Yu, Sita, Tema. The three that are Bago Shiva, and the war, and the three that are Bago Shiva, and the war. Every four hours, Savi Janga, the Johnson, the book will be out in the Seda and the solution. Belanga pujo mandale, Belanga pujo mandale sura yogu ke. Ereo yuriche mo kemi de pugori de kena. Sura nyasaga, nanyone pugu yuriche be, pujo de be, ei nanga shara. Owa ke yitare na, kaya yuri de na. Mandiyane brother Dido, Kuiwi Siyari, Chilla Lushi, Mandiyane Nandu, Rujivari, Surangu, Uraja Swami. Kirita Mokdi Dharu Kule Khore. Yamanenga Maha, Chinshara, Kalama Dharu, Chinshara. Taro Nyanyaka, Kalama Dharu, The church at Lenya will be up. Jimmy is on the Mohammed Bennett. Uranus or Hotel at Kalamato Tela, a church at the U. But the episode is not higher than she did. Only at the great Kalamato to show Mohammed Kalamato La Ura Hoja and Yuiche Amen Nansura Amen. พออยู่ด้วยกันเอาว่าพี่กูชอบนั้นแหละครับเย็นๆโมเปียๆตาๆคนนั้นกูอยู่ชาหมดแล้วสอบยากอะไรทุกข์ได้อยู่ด้วยกันนี่นั้นจนปัดพี่แล้วพอน่ะใช่พอเจอพี่ตัวพอน่ะเราก็สลบพี่ตัวพอเนี่ยเนี่ยฐานะ เอเรียนั่นน่ะเกตะตะคุมาก็ตะละใจเนี่ยมาอภาวินဖြစ်တယ်ဒီဂုံးရွာကြီးတရွာရှိတယ်အဲ့ဒီရွာကြီးကိုเกตะမုတ်တိရွာเกตะမုတ်တရွာလို့ခေါ်တယ်အဲ့ဒီเกตะမုတ်တရွာကြီးကဘယ်နှမှာရှိတယ်လို့ဆိုတော့တောင်းဥကြီးတစ်ခုရဲ့အဝင်ဝါမှာရှိတယ်ဟဲ့ Tao di wa ma shi lo so, di do ren di ga cha tan di do ko be ko twa sa ya. Ero di ki ga mo ta so le di go yo a shi ga tao ba wa ma shi lo.
တော်ရဏဘုရားသံဃာတို့ဒီတိုင်းသူကိတာဘုရားမှာတဲကုန်ပြီးစခန်းချကြရတယ်တော်ရဏကြီးကိုဘုရားသံဃာပြီးတော့ဒီဘက်ရောက်လာတဲ့ပုဂ္ဂိုလ်တိုင်းမှာလည်းကိတာဘုရားဆိုတဲ့ဒီဘုရားမှာကိတာကဏဇန်နာလာဆိုတော့တကယ်စခန်းကြီးတစ်ခုဖြစ်နေတာပေါ့အဲဒီကိတာဘုရားကစခန်းကြီးမှာ ဘာသာရေးဆိုင်ရာပုဂ္ဂိုလ်ညောင်များဆိုတော့သံဃာဖြတ်သန်းပြီးတော့ခီးတော်ကြတာရှိတယ်ဘုရားမြတ်စွာဘုရားကလည်းဘာသာတရားဟောပြောတဲ့ပုဂ္ဂိုလ်ကအမှန်များအဲဒီပုဂ္ဂိုလ်ကရောက်လာလို့ရှိရင်ဖြေသန်းမုဒ္ဒရွာမှာဟောပြောွဲတွေလုပ်သွားတယ်ဟောပြောွဲတွေလုပ်လို့သွားကြတယ်ဟောတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမှာ သူဝါဒကိုရှေ့တန်းတင်ပြီးတခြားပုဂ္ဂိုလ်ရဲ့ဝါဒကိုပုတ်ခတ်ပြီးပြောသွားတာလေးဖြစ်နေတယ်။သူဝါဒကကောင်းတယ်၊သူဝါဒကကောင်းတယ်၊တခြားဝါဒတွေကမမှန်ဘူး။သူဝါဒကကောင်းတယ်၊မြို့တခြားဝါဒတွေကမမှန်ဘူးတဲ့။ဒီလိုဝါဒကိုရှေ့တန်းတင်ပြီးတခြားဝါဒတွေကိုပြင်ပြင်ရှုပ်ကြပြီးတော့ပေါ်တော်တယ်။ယသောဘေယျချွတ်လာတဲ့အခါကျတော့ ကိတာဘုရားရွာကကာလာမလို့ခေါ်တဲ့အမျိုးသားတွေဟာဘုရားရှိရာကိုထွက်လာကြတယ်ဘုရားအမတန်မှသူခိထူကာလာတော်ကဘုရားမြတ်စွာဘုံကလေးအမတန်ကြီးတဲ့ပုဂ္ဂိုလ်ဘုံကလေးကြီးတော့ဘုရားချွာလာပြီဆိုလို့ရှိရင်ဘုရားကိုလာရောက်ပြီးတော့စီးကပ်ကြတယ်အဲဒီလိုလာရောက်စီးကပ်ပြီးတော့သူတို့က သူတို့ရဲ့အခြေအနေမှန်ကိုမြတ်စွာဘုရားကိုရှောက်တယ်ဘုရားဘာသာတွေတော့ဟောမှာမဟုတ်ဘူးအားလုံးကဘုရားဘာသာမဟုတ်ဘူးသို့တော့နာမည်ကျော်ကြားတဲ့ဘာသာရေးခေါင်းဆောင်တစ်ခုလာလာဆိုပြီးတော့နာရောက်ပြီးတွေ့ကြတဲ့သဘောပဲအဲ့လိုတွေ့တဲ့မှာလူတွေကဘာလျှောက်တယ်လို့ဆိုတော့ရှင်ဘုရားတဲ့ဘာသာရေးဆရာတွေဟာခိုင်းပြီးကြီးကဘာသာရေးအမျိုးမျိုးက ဒီကိနာဘုရားရောက်လာကြတယ်ဗျာ။ရောက်လာပြီးတဲ့အခါမှာသူတို့ဘာသာတရားသူတို့ရဲ့အယူဝါဒကောင်းကြောင်းဟောပြီးတော့တခြားဤဝါဒတွေကိုတော့မမှန်ဘူးဆိုပြီးတော့ပြစ်တင်ရှုတ်ချသွားကြတယ်ဗျာ။အဲ့လိုကြီးပဲသွားတော့တပည့်တော်တို့မှာဘယ်ဟာကမှန်တရားလဲဘယ်ဟာကမမှန်ဘူးလဲဆိုတာရွေးချယ်ဖို့ခက်နေတယ်ဗျာ။ ဒီလိုပြောတာမှန်ပြီဒီလိုပြောတာမှားလို့တပည့်တော်မှပြောချင်ဖို့ခဲ့တယ်။ဟောဒီကနေ့ဖြစ်တဲ့ဒီလိုအခြေအနေပဲ။တော့ကမှာဘာသာတရားရဲ့ခုနဲ့ခုမပြောဘူး။မပြောတဲ့ဘာသာတရားတွေကိုကြီးလိုက်ရင်ဟောဥပါဒါကကောင်းလို့ဒီဘာသာကောင်းလို့ဟောကသံဃာတရားအမှန်လား။ဘယ်ဟာကိုပြီးချင်ပြီးနိုင်နိုင်အောင်မသိအောင် ဒီလိုမှာခက်ခဲကြုံနေတာပါဒေသဘုရားကြွားရမှုတွေကလည်းဒီလိုခက်ခဲကြုံနေလို့မြတ်စွာဘုရားနဲ့တွေ့တဲ့အခါရှောက်တယ်ရှောက်တော့မြတ်စွာဘုရားကဟုတ်တာဟောတယ်အမျိုးမျိုးပြောနေတဲ့ဇာတိကနေဘယ်ဟာမှန်တယ်လဲဘယ်ဟာမှားတယ်လဲဆိုတာတန်လျာဖြစ်เสียကြီးပဲတော့ဘုန်းကြီးဒီငံပြောင်းရောက်ပါ ရောက်လာတော့တချို့ပုဂ္ဂိုလ်တွေရဲ့အတွေးကိုလွှတ်ရှာတယ်။တချို့ဘာသာတရားကနိုင်တယ်လို့မတန်ခက်ခဲ။တချို့ဘာသာကနိုင်တယ်လို့ခက်ခဲ။တွေးတယ်ပေါ့။တချို့ဘာသာတကယ်ပြီးတချို့ဘာသာလွယ်တော့လူစရအလွယ်ကြိုက်တယ်။ဆိုပါစို့ဘုရားဘာသာရဲ့အခြေခံကိုပြောမစရင်ဘုရားဘာသာက ကံတိုင်းအကျိုးကိုနေနဲ့ထားပြီးတော့ဟောတယ်။ကုသကအမှုလောကံကုလောကကုခံရတယ်။မကောင်းတာလို့ရင်မကောင်းတဲ့အကျိုးခံရတယ်။ကောင်းတာလို့ရင်ကောင်းတဲ့အကျိုးစံစားရတယ်။ကံတိုင်းအကျိုးအနေနဲ့ထားပြီးတော့ဘုရားဘာသာမှာဟောတယ်။ကုလောကကုခံဘုရားဘာသာတရားကမှားတာမရှိဘူး။
Di lo mò la. Di chù bà nà ra di lo mò. Lo chì nà lo. Piyà si tù chà bì lo confession lo lè. Tao mà lè mè si. Di tì kù bì yò bò lè si. Lo yì nà mù. Lo yì rò si tù lè mà di lo bè lo bò lò mù chà. Piyà gù gù bè chà yà nè. Piyà gà mà lè mè mà mù. Uchì tà gù kà yà mè su lo si. Mare dia go where a go gong la and you will be beauty in that condition. Mare dia go where a go gong la. Ella never had a pony and your name. It is again pony in the Mare dia go where a gong la. Mama wene mare chene diyo gowe na na luce shomu. Kaya angu ne luce nyalo. Echenja e compassion lo lai luce alo di yaw desu na. Ubyaw e ten peke pshita na amro che kula sura na senza alo gowe. Pshin yin no ne angu se a kong ame. Ok, vi yusura lo e jai dame. Ok, ya uko mare du yaw jare. เอซูโมเรตุจูรองจูรองมีแต่ปูเรยะเยยุขันยะดิไอ้เยยุขันยะได้คําเตยาสิมาคอนเฟสชั่นเลเวลนี้ที่อิจฉะปั่นออกมาเตยาโยมมาช่องเจ็บไปดีอิจฉะเลเนชั่นน่ะเป็นกาวยินโลกมาจะไหนล่ะ เนี่ยนะเนาะเล็ดฤาเนี่ยไม่ยากไหนหรอกยาได้โหลฉิมพี่รอปิมุจุรเนี่ยปุถุโกโยมเนะเลยเออแล้วฉะนั้นเราเนี่ยเตียรู้จารย์เราช่องเจ็บไปได้มั้ยช่องเจ็บไปได้ทําเนี่ยเนี่ยปิมุฤาอารมณ์ก็ลงอยู่ลึกสิอย่างครับครับคือลงเนี่ยปุริกะธรรมไม่อยากรู้ส่วนตะบาวะเตียะก็ลงถ่ายได้ปุริคือลงอย่างสรุป ที่ว่าเส้นดาบเป็นโลกมาอภิโยเนี่ยเป็นน่ะโลกมาอัญญาณิชิตะเกณฑ์ได้ถูกชื่อเนาะตะเกณฑ์ได้ถูกชื่อน่ะอัญญาณิชิเออโกรุหิงโกขันยะเลยโกจูษาหิงโกสั่นยะเลยสรุปอนัญจิตะเตปุญญีวาอภิโลรู้สึกอัญญาหาผู้บ่มีตินะนี่ เล็กๆจะเราเลยมาพูดกันสักหกเดือนกรณีการว่าจีเรกรณีจีกูซ่าเช่นกูย่าเราเป็นนี่กูซ่าเองกูว่าเราเป็นที่นี่น่าจะทันจีนี่กูมองว่ามึงมองเล็กๆแต่แกกูปฏิเสธจ้าเราเนี่ยเราเป็นเกิดขึ้นกูรู้แล้วกูแค่เลยแต่แกเล็กๆมันเนี่ยหกเดือน กูจะได้กูเชื่อกูจะได้นะเชื่อยังยังด้วยบล็อกกองกองไอจีบล็อกเนี่ยยิ่งจะเอาสุดโต่งมาพัฒนาจะได้ยิ่งส่วนนั้นเลยยังยิ่งชัวร์นะเอ๊ยยังจะมาพยายามกันมาในเรื่องสุดโต่งกูเรียนอาจารย์เขียนอาโก้สุดหรือว่ากูเป็นยังในสุดแล้วเสียมาไม่รู้ ว่าชุดปีจันทร์ว่าชุดปีจันทร์ทำเรื่องเดินเลยทำเรื่องเดินบุญเลยสอนไปนั่นเดี๋ยวเราเรื่องเดินมาเรื่องเดินเส้นทางนี้เดี๋ยวเราเล่าเช่นนั้นเราดูยังยังยังดูอะไรบ้างมั้งแต่งบุญไม่ใช่ดูยังเล่าเรื่องอะไรบ้างมั้งแต่งบุญไม่ใช่ตีมันมาดูเรื่องบ่ใช่ระยะยาวมาเจอได้กี่เห็นดูว่าจะดูเช่นนั้นกู เออเรื่องมาได้กลุ่มเช่นนั้นนะอุศรันกูเป็นยังได้เรื่องเส้นทางที่โบราณยันต์ว่าเขาเรียกเดียร์ดีกันเรื่องเล่าลู่ยาเรียร์ดีอาบุคคลเสกุยเย็นดีอ่อนโยมันยามาพบกูที่กันเล่าดีเรื่องยาดีนักเชิงมาจูบชิบุเอเกนเล่าดีสวัสดุที่นั่นหมอมาเช่าดีที่จะขันยาวเมื่อ ที่จะมีอะไร
ทุกแล้วมันมาชอบดีสักครั้งหนึ่งเมียได้ชื่อสิเมียได้ชื่อสิแล้วมันมาถูกสักครั้งหนึ่งยอมมาไม่ได้สวัสดิ์ชื่อเมียก็ชื่อเมียก็ดีท่าเด่นนั่นนี่ผมมาทำชาชอบอยากบอกมาไอ้ยอมยันเราเปล่าไม่ชอบเลยไม่ยอมเด่นนั่นเลยไม่ชอบเลยไม่ยอมเด่นนั่นชอบไม่ยอมยันจันชอบเลยส่วนชื่อเมียยอมมาพบ แต่เรื่องนี้เป็นเรื่องอะไรเนี่ยในมุมแต่เราเห็นสัตว์เจริญเล็กๆในกีฬาโมกีกันในกูกีฬาโมกได้ตัวดูในกูเล็กๆในเนี่ยกูไปยังเช่นเราดูในสัตว์ที่เราเนี่ยมองเห็นไอ้เราเนี่ยดูได้ดูได้อันเดียวเพราะว่าใครมาใครไหนจะคุ้มร่วมกันดูในเจ้าเรื่องเดียวที่นั่งจ้องกัน เอเมนนะครับผมรู้สึกอย่างนี้ครับทุกบอกว่าไปชีวิตเชียร์มันนานแค่ไหนจ้ะที่เราไม่ได้กันที่เราไม่ได้รักกันดูดีกว่าจะสัมผัสเอ๊ะที่เราตามเนี่ยชื่อเนี่ยเรื่องสุดสิมาจบไปแต่เมื่อเดียร์เราชาร์เรียกมาอันนั้นตัวนี้นะ แต่เช่นจะเส้นจ้าสกาวมาเชี่ยคันเดียวเนี่ยมันยาวมันช้าเนี่ยพอเราเจอดีว่าเจอแต่เส้นจ้าแต่เส้นจ้าสกาวสุดแล้วมาเชี่ยคันเดียวเนี่ยมันยาวมันช้าเนี่ยทรดิชันเดียวกันเลยเส้นจ้าเช่นตรงไหนเนี่ยเส้นจ้ายุ่งที่เจ็ดเนี่ยเลยมันยาวมันช้า เอาอยู่ในรถเลยแต่เส้นยาสกัดสุราดีกันเลยมันน่าได้สิมันน่าได้สิโอ้ที่มันไม่โอเคโอ้ยไม่โอเคที่ชาวบ้านมาเยอะเนี่ยทุกที่เส้นนั่นสุดเลยดูดูเยอะเยอะมาเส้นละเช่นตรงไหนเลยเล็กขนาดไหนเนี่ยมันน่าได้สิมันน่าได้สิที่ชาวบ้านมาเยอะเนี่ยแค่จะมุ่งแค่จะเน้นสุดเช่นนี้มาอีกที่ขี้อะไร ดูเรียกว่าลามิดาดีดูเรื่องพระพุทธเจ้าเนี่ยเลยอันนี้เราสงสัยมีอะไรบ้างที่เจอเลยพระพุทธมันยังไม่มาที่เห็นยากนี่เนี่ยดูสิแล้วเรื่องเช่นนั้นมาพิจารณาตามประดานี้นะพิจารณาสุดแล้วกุฏิชาเลสานกุฏิชาเลสานเนี่ยใกล้เยสุโยเนเลยเป็นอันนี้เราสงสัย สาวเรียกมาที่ไหนบาราเวสาวเรียกมาที่ดูยิ้มชาราเวสุรานเนเนมันยาวสงสัยนี่พอรู้รู้สึกสาวเรียกมายิ้มชารามาเนเนมันยาวยาวลุกยืนคือเด็กเรียกมาในงานงานมาที่ไหนบาราเนยิ้มชารามุกเส้นสุรีเขาเส้นจัดชาราสาวอุดรุ่นยัง ผู้อยู่วาระในโยมอยู่ยิ่งสาวอีกตรงนี้เดี๋ยวสาวเดียร์อาบอดีจะมาเอาไปเนี่ยผู้เชี่ยมีอะไรยิ่งสาวอยู่ยิ่งยิ่งเชี่ยเขาจะจัดการเขาจะเส้นเนี่ยที่สาวเดียร์ไปสุดที่จะกงสาวเชี่ยก็ไปได้เนี่ยมันเนี่ยลูกอยู่ด้วยอย่างผู้เชี่ยมันเดียร์ชาลุกยัง แล้วเด็กผู้ก็มันจะอยากวิชาเรียนนี้จะมีชีวิตแล้วเจอลูกคนไอ้ลูกจะสอนเรียนนี้เนี่ยมันจะอยากวิชาเรียนชาวบ้านอยากวิชาเนี่ยลูกจะเรียนที่ไหนจุดจบสิ่งนี้เนี่ยไอ้ลูกนี้จะเรียนที่ไหนมันไม่ทำมันไม่ทำ เจ้าเจ้าเสียงนี้เนี่ยตัวอยู่ในคำเดียวผิดผิดอุปาสเรนุวะมุ่งผิดผิดแต่เจ้าอุปาเดียวผิดผิดมาผิดเช่นเดียวกันเนี่ยแต่ชาตินี้เนี่ยแต่ไหนก็ดีเลยสิมันมันยัง
เนี่ยที่ชูดอกอย่างนี้ผู้ชูได้แค่กระทําโหชีพแค่ทําชูได้แต่ละโหจีกันนี่ชูไปแล้วสู่มาบาลนะเออแล้วโลจิกนี้เนี่ยสิ่งใดต่างๆโลจิกเนี่ยมันเนี่ยสมมุติอย่างนี้อย่างนั้นต้องการจะเอาโหราเนี่ยเตรียมเอาไว้อัตตะกะวาสะโลจิกนี้เนี่ยจะเอาอย่างนี้มันเนี่ย แต่การที่จะเอาอินฟลูเอนซ์ลงคอเลยอันนี้มันนะอันนี้มันนะสำหรับมาสับปีเราชิบสวัสดีเดี๋ยวเป็นการเดียดีกันแล้วกูที่เป็นการเดียดีกูสุดปีเราสามีไม่เดียดีกันเช่นเช่นเดียดีช่วยกันด้วยการจะ ဒီတရားကြီးချင်တယ်လို့ကြားတဲ့တရားကြီးတွေလည်းအကုန်အချင်းကြီးပဲလို့ဒီဘုရားရဲ့မှာကိုချိုးတဲ့အသေးစိတ်ကြီးမျိုးဒီအသက်ခံရတဲ့လူဘုံချိုးတဲ့အသေးစိတ်ကြီးအဲ့လိုမျိုးလို့ပေါ့အင်ဖရန့်စ်ပါလည်းပဲသိပြီးမှန်တရားကိုရှင်းတဲ့အခါလုံလောက်တဲ့ဆုံးဖြတ်ချက်ကိုမပေးနိုင်ပါဘူး အကျိုးကိုကြည့်ပြီးအကြောင်းကိုဆုံးဖြတ်တာအကြောင်းကိုကြည့်ပြီးတော့အကျိုးဆုံးဖြတ်တာဒါကိုအမှန်တရားလို့ခေါ်တယ်အင်ဖရန့်အဲ့ဒါနဲ့လည်းအမှန်တရားဆိုတာဆုံးဖြတ်လို့များဘူးလို့ပြန်တယ်နောက်တစ်ခုကအာကာရပရိဝိတ္တကဝိသံနဲ့လို့ခေါ်တယ်အကျိုးကြောင့်ဆင်ခြင်ပြီးတဲ့အဖြစ်ဒါလည်းတော့အကြောင်းနဲ့ အကျိုးနဲ့စီလျော်တယ်လို့ဆိုပြီးတော့အမှန်တရားကိုရှာလို့မရဘူးတဲ့ကဲ။ဒါရက်ကလွဲသွားနိုင်တယ်တကယ်လို့သိကြတဲ့အရာမဟုတ်ဘူး။နောက်တစ်ခုလူတွေကအမှန်တရားကိုရှာတဲ့အခါမှာမာနရှာနေရှိဒိဋ္ဌိဒိဋ္ဌာနဲ့ခံပြီးတာ။ကိုယ်ကအမျိုးမျိုးသူတွေခေါ်ပြီးတော့ แต่เนี่ยแต่อยู่ในอยู่วาระเนี่ยใกล้มีรู้สึกได้ขนาดนั้นอ่ามาใกล้ได้อยู่วาระเนี่ยคือณฉินเนี่ยใกล้ณอเมียนเนี่ยก็มันได้รู้สึกอยู่โกอเมียนเลยเนี่ยมันรู้สึกเนี่ยมันเตียะตัวนี้อยู่ได้ขนาดนี้เอ้าแล้วเว้ยใส่ชาอะไรเตียะได้ทุกหมดแล้วไอ้พวกอยู่นี่ก็มันเตียะโหชาได้คํามา ဒါလေးကတော့မှတ်သားထားရင်ဟုတ်တယ်ယုတ်တိရှိတယ်ဆိုတာလေးနဲ့မှန်တရားကိုလက်ခံတာဖြစ်ရှင်းပြလို့စဉ်းစားတာဒါလည်းသိချရတဲ့အကြောင်းတရားတစ်ခုမဟုတ်ဘူး။ဒါဆိုလို့ရသော်ပြားကမာသနနောမောကုလူဒီပုဂ္ဂိုလ်ကြီးကတော့ဒုရဲ့ဂုရုကြီးပဲဆရာကြီးပဲသူပြောတာတွေမှန်ရမယ်လို့ဒီလိုလဲပြောမှာရှင်း ဘုရားမရှိဆရာပြောတာပဲဆရာစကားဆိုပြီးတော့မှန်တရားလို့မဆုံးဖြတ်ပါနဲ့အခုပြောခဲ့တဲ့အချက်တွေကအမှန်တရားကိုဆုံးဖြတ်တဲ့အခါမှာအာဟုယုံကြည်လောက်တဲ့အကြောင်းတရားတွေမဟုတ်ဘူးတဲ့ပြောဆိုပြန်အာဟုယုံကြည်လောက်တဲ့အကြောင်းတရားကိုယ်တိုင်လက်တွေ့သိတဲ့ပုံမှာအရှင်းပြပါ ကိုယ်ရဲ့သိတာချက်ပုံအဲ့ဒါကြရတာဟောတယ်အေးလောဘဆိုတဲ့သဘောတရားဒေါသဆိုတဲ့သဘောတရားမောဟဆိုတဲ့သဘောတရားဖြစ်ရှိကတာပြည့်မရှိဘူးအဲမှာလို့ပြောရရင်ငြဲရှိတယ်လားမရှိဘူးလားကိုယ့်အကိုယ်စဉ်းစားကြည့်ငြဲရှိတယ်မရှိတာဖြစ်ရှိတယ်မရှိတာ မှန်တဲ့တိုင်းသာဒေါသဖြစ်တာပြီးဆိုလို့ရှိရင်သင်္ချာလည်းပြောကိုယ်စိတ်ထဲနှလုံးထဲမှာဒေါသဆိုတာဝင်လာတဲ့အချိန်စိတ်နှလုံးရဲ့အေးချမ်းမှုကိုလည်းဆုံးရှုံးသွားတာဒါဒေတာပေါ့ငြိမ်းချမ်းတဲ့စိတ်ကလေးကိုမှမရှိတော့ဘူးတင်ကိုယ်တည်ငြိမ်တဲ့စိတ်ကလေးပြည့်စုံပါအဲ့ဒါဒီမဲ့အဖြစ်ရှိသွားပြီပေါ့ဒါဒီမဲ့ဆိုးကျိုးခံရမှာပဲ ဒေါသဆိုတာလေးကဖြစ်တာကောင်းမလားမကောင်းမလားစဉ်းစားကြည့်
ချက်လာတဲ့အချိန်ကနှလုံးသားကိုပူလောင်စေအရာရာကိုမချင်မနဲ့ဒီဖြစ်လာအတွေးတွေကလည်းရိုင်းဆိုင်တဲ့အတွေးတွေတွေးလာတယ်ဒေါသချက်လာလို့ရှိရင်ကျွန်းရှင်နဲ့ပြန်လာပျက်စီးသွားတယ်လူလူကိုယ်လုံးအသာဆတ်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 တောက်လာတယ်ပြင်းထန်လာလို့ရှိရင်ဟောတခါကပြောပြီးဆိုတဲ့အခါမှာလည်းကျင်လာတဲ့ဆရာလုံးကထွက်ဘူးတဲ့ မကြောက်မနာတာတကားမျိုးကြီးကြိုးရဲတာလုံးတဲ့အလုပ်ကလည်းကိုယ့်အတွက်နေနာမဲ့အလုပ်တွေကြားတဲ့နေနာမဲ့အလုပ်တွေပေါ့ကံမှုတွေတော့အဲ့လိုတော့လက်တွေ့ကြကြစဉ်းစားပြီးတော့ကြည့်လိုက်လို့ရှိရင်သူများကိုလုံးတာမလုံးတာသာကိုယ့်ရဲ့နှလုံးသားနဲ့ချစ်တာတဲ့အချိန်ကစပြီးရင်မှုတွေဆုံးရှုံးသွားတာဒါလူနေပြီလေ ထိုင်လို့ပြောရှင်းနေတာဒီဆုံးရှုံးသွားပြီ။ငြိမ်းချမ်းနေတဲ့စိတ်ကလေးဆုံးရှုံးသွားပြီ။နောက်ဆုံးမှာသူတို့ရောက်လာရင်တွေးတဲ့သွား။နှလုံးရောက်လာရင်သူဟာတက်ရသွား။ချက်ချင်းကြောက်လာပြီ။ဟာထင်ရှားတဲ့ကံက။အဲ့လိုကိုယ်တိုင်သိနေတာ။ဒေါသကောင်းမလားမကောင်းဘူးလား။ကောင်းဘူးလို့ကိုယ်ကိုယ်တိုင်ဆုံးဖြတ်ချက်ချရပြီ။သက်သာများအဲ့ဒါကိုပေါ်လို့ဖြစ်။ ဒါပါဝင်ရသည်ဘယ်များကလဲဒေါသကောင်းတယ်လို့ဒီလုံးချင်တာတွေလို့မရှိဝန်ခံလိုက်လို့ရှိရင်ပြစ်တည်ပုံပြောက်ဖြစ်ပြီးသားပြစ်တည်ဘယ်လိုလုပ်ကြလဲဒေါသကြောင့်ဖြစ်လာတဲ့အကျိုးဆက်တွေဆုံးရှုံးပြီးသွားပြီဒါလုံးသားထဲမှာအမုန်းတရားဝဲလာတယ်နေကြတယ်အေးချမ်းတဲ့စိတ်နှလုံးတွေကဆုံးရှုံးသွားပြီတည်ငြိမ်တဲ့စိတ်လေးတွေဆုံးရှုံးသွားပြီ What should be done cannot be undone. ဒီရှိတာမရှိဘူးလားဆိုရှိတာပေါ့ပညာရှိတွေကချင်းမသနာကဲ့တယ်လားကဲ့တာပေါ့ဒေါသကဘယ်သူမှမရှိပါဘူးပဲပညာရှိကမှအေးဒေါသဆိုတော့ကောင်းတယ်စိတ်ဆိုးတာကောင်းတယ်ဘယ်သူမှမပြောဘူးပြောကြလို့ရှိရင်ဒီခံရဒီခံစိတ်ဆိုးကြတဲ့တရားနဲ့တရားနဲ့အောင်မြင်ကြတဲ့ဒါပဲပြောမှာဒီကြည့်ပါမယ်လို့ရောက်ချင်ကြတယ်ရောက်တယ်ရောက်တယ်ကြတယ်မုန်းကြလို့ဘယ်သူမှမဟုတ်တော့ ဒီလိုမှဆိုတဲ့သဘောတရားနဲ့စဉ်းစားကြည့်။လောဘဆိုတဲ့သဘောတရားကောင်းမလားလို့ကိုယ်ကိုယ်စဉ်းစားကြည့်။ဒီလူဆိုတာလောဘတော့ရှိမှာပဲ။ကိုယ့်ပစ္စည်းကိုငမျောတာ၊ကိုယ့်ပစ္စည်းကိုလိုချင်တာ၊ကိုယ်သားမရပါဘူး၊ကိုယ်သားမရဘူး၊ကိုယ်မိသားစုကိုယ်တွေ့တာကဒါအပြစ်လားလို့မေးကြတယ်။အပြစ်ဆိုဒီမှာ မကောင်းတဲ့အကျိုးကိုလည်းဆောင်းနိုင်တဲ့ပုံ။ကျေလောဘရှိတဲ့ကိုယ်ပစ္စည်းကိုနှမျောတာ၊ကိုယ်ပစ္စည်းကိုတွေ့တာ၊ကိုယ်မိသားစုပေါ်မှာကိုယ်တွေ့တာ။အပြစ်ရှိဘူးလို့ထင်လာပဲလို့ပြစ်ရှိလို့ဆိုရင်တောကဖြစ်တယ်။တောကဆိုတဲ့ဆိုးကျိုးကိုဘယ်သူမှယူလာတာမဟုတ်လို့လောဘကယူလာတာ။ဒါအနည်းဆုံးဖြစ်ပြီ။ ကျွတ်တာနဲ့နေရာမှန်လည်းတောကဆိုတာနားပါမယ်။တောကဆိုတာကောင်းတဲ့နေရာလားမကောင်းဘူး။စိတ်ကူတဲ့ရဲ့ကြီးတဲ့ပုဂ္ဂိုလ်ကိုပို့ပြီးလို့ဆိုရင်ဟောမိခင်ပြီးပါပြီ။သာသမီတွေနဲ့ပတ်သက်လာရင်ဟောအချိန်ကြာလို့အိမ်ကြံမရောက်ဘူးဆိုလို့ရှိရင်တစ်မျိုးမျိုးနဲ့အိမ်မပြောဆောင်။ချစ်အမျိုးမျိုးတွေးတယ်။အပြင်ထွက်သွားပြီးရင်အဲ့ဘာများချက်လာမလို့ ကားရှိတဲ့ပုဂ္ဂိုလ်ကလည်းကာမောတမနဲ့အပြင်ထွက်လိုက်ရပြီဆိုရင်ကားအိမ်ကြံမရောက်ခြင်းအဲတိုက်ညာလာမှာလားမှောက်ညာလာမှာလားနဲ့ကောကဖြစ်ပြီ။ဒီရှိတဲ့ကောကဖြစ်ပြီ။ဒီရှိတဲ့သွားတဲ့ပစ္စည်းတွေကြောင့်ကြာ။သာသမီရှိတဲ့ပုဂ္ဂိုလ်ကသာသမီတွေကြောင့်ကြာ။အဲ့ဒါလောဘကပေးတဲ့ကြံတနာတွေပေါ့။လောဘကပေးတဲ့ပရောဂရမ်တွေနဲ့
Dava Mashi Usuloshi Dharina Nengi Mabatina. Esso mia hora, pia dosa e di tombo, sinche nive. Chicken tuenta mudi, toca o muipua peta di insom. Duriano giudana e toca che muia per giudana e duda, e peca chicken tuenta mudi lo mashe o uso. Toca per ciò che ama. A job that you are sending up. And I begin it again. Get the law who control those who are low boost of us in the law, margin I don't know. Who will be seated in the law, who will be seated in the law, in the other people are low in the army, so in all, ยาโซกูจีโลกูรีนาพอดีเดรอบาจังชิเลยเอ้อโลบะเยอะดิกะลอกชินนาเอ้อเจ้าโลโลบะโลปัญญาชิดิอะดิมะกองโลเปียวจังจาเลสุเลยมะกองโลบะมะชิงแนกูซุยสุกุกูดิตัมมันจูกองดิยอกกะนี่ดิตะโกโลตะมุขายะตะโกซุเลกวายอกตอดิเทญะซุเลกวามายอกตอดิ ဘုရားပြေးလိုက်တဲ့နာမည်လဲဆိုရင်လောဘကပြေးလိုက်တဲ့နာမည်။အကယ်၍သာသူများသိလို့ခြင်းနဲ့လောဘမျိုးမရှိဘူးဆိုရင်သူဒီကိုရမြတ်ဖြစ်ရမယ်။ဘယ်နည်းမှမရဘူး။သူဒီကဘောဟာဆိုတဲ့ဘာဝတရားရှိသူကရင်ရင်ကလေးရောဟာဆိုတာအေးကျွေးဝေးနေတာဘာမှကြံစည်မရှိဘူးလို့ဖြစ်။ဘောဟာကဘုရားတဏ္ဍာရှိတယ်သူ။ လုံးတဲ့နာရဲ့မလုံးတဲ့နာကိုမသိဘူး။မသိတော့ဘာတွေဖြစ်လို့ဆိုမလုံးတဲ့နာတွေလုံးတယ်လုံးတဲ့နာတွေမလုံးတော့ဘူး။အဲ့တော့မလုံးတဲ့နာကိုလုံးလို့ရှိရင်အဖြစ်ဖြစ်တယ်လို့ပဲလုံးတဲ့နာကိုမလုံးနိုင်နေလို့ရှိရင်အဖြစ်ဖြစ်ပြီ။ဒီလိုပဲအဲ့ဒီမဲ့ခု။လူတွေကတော့ထင်ကြတယ်။အာဒီကဘာလုံးတဲ့နာတွေလုံးတာကို မလုံးတဲ့နာကိုလုံးနေတာအကျင့်လို့ထင်နေကြတာလုံးတဲ့နာမလုံးလို့ရှင်တယ်ပဲဖြစ်တယ်ဆိုရုံနဲ့နာတာတူတူပဲအဲ့ဒါလူကြောင့်ဒီလိုဖြစ်ရတာလို့ဆိုမောဟဖြစ်တယ်မလုံးတဲ့နာကိုလုံးတယ်လုံးတဲ့နာကိုမလုံးဘူးလုံးကြည့်ကြအောင်ဆုံးရှုံးတဲ့နာမျိုးတွေညောင်းရတာဖြစ်လာတယ်ကိစ္စနာကြည့်လိုက်တဲ့အခါကျတော့ဟောဒီလောဘလို့ဒေါသလို့မောဟလို့ဆိုတဲ့ ဒီရည်ရည်တဏ္ဍာမှာဖြစ်နေတဲ့သဘာဝတရားတွေကကုသိုလ်ကအကုသိုလ်ဖြစ်တယ်။ကုသိုလ်ဆိုတာကောင်းကျိုးချမ်းသာလေးကိုပေးတဲ့သဘောတရား။အကုသိုလ်ဆိုတာမကောင်းကျိုးကိုပေးတဲ့သဘောတရား။မကောင်းကျိုးဆိုတာကိုယ့်ရဲ့တဏ္ဍာမှာ ကောင်းကျိုးပေးတယ်မရှိဘူးကောင်းကျိုးပေးတယ်ပေးတာလောဘကလည်းမကောင်းတဲ့ကျိုးလည်းကောင်းတယ်ဒေါသကလည်းမကောင်းတဲ့ကျိုးလည်းကောင်းတယ်မောဟကလည်းမကောင်းတဲ့ကျိုးလည်းကောင်းတယ်အဲ့ဒါကိုအကုသိုလ်အဖြစ်ရှိတာအဖြစ်ကင်းလာလို့ဆိုရင်ဖြစ်ဆိုတာသူများတွေကရှုပ်ချရမလားပြဿနာကိုမဖြစ်စေဘူးလားဖြစ်စေတယ်တရားတွေရှိတယ်အဲ့ဒါကိုဖြစ်ရှိတယ် ပြညာရှိတွေကကဲရွှေချရမယ်တရားကပြညာရှိတွေကချီးမွားတဲ့တရားလားဆိုတော့တကယ်ပြညာရှိတွေကရွှေချတဲ့တရားတွေဒါရောမကောင်းဘူးလို့ရွှေချတဲ့တရားတွေဒီအဲ့ဒီတရားတွေကိုလက်ခံကျင့်သုံးနေတဲ့ပုဂ္ဂိုလ်တယောက်ဒီကောင်းမှုချမ်းသာရတာဆိုရင်ဉာဏ်ဉာဏ်ရဲ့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 ဉာဏ်ရဲ
ဒါပေမဲ့ဉာဏ်နဲ့ဆုံးဖြတ်တာလည်းမဟုတ်ဘူး။လောကီကြီးနဲ့တွေးကြည့်ပြောတာလည်းမဟုတ်ဘူး။လက်တွေ့ကြည့်နေကြတာ။ခုနပြောတဲ့ ခန္ဓာပြောတဲ့ tradition တွေပုံတို့ဤရစေဓာတ်တွေလည်းထုတ်ဆန်းနေမှာမဟုတ်ဘူးတဲ့။
ကိုယ်လည်းလက်တွေ့နဲ့ဆုံးဖြတ်ပါမြတ်စွာဘုရား။ဒါဝတ္တမောဟဆိုတဲ့တရားရှင်နေတဲ့ပုဂ္ဂိုလ်တရားကြီးမကောင်းတာတွေလုပ်ပြီးဘလို့ဘုရားမနာမအရေးကြီးတယ်။လုပ်တယ်ဆိုတဲ့ကမာနေမှုတစ်ခုဖြစ်တယ်။ကောင်းတယ်မကောင်းတယ်ဆိုတာနဲ့ပတ်သက်ပြီး ကောင်းတယ်မကောင်းဘူးဆိုတာကိုကြိုက်တယ်ကြိုက်တယ်ဆိုရမယ်။ကိုကြိုက်ရင်ကောင်းကိုမကြိုက်ရင်မကောင်းဘူးဒီလိုမဟုတ်ဘူး။ဓမ္မဗလာမြတ်စွာဘုရားကစံနေပေးတယ်။မကောင်းဘူးဆိုတာပြောတာလို့ရှိတယ်။မကောင်းဘူးဆိုတာနတ်တံကမ္မံကတံသာတိယံကတ္တဝါအတိတ္တပဲ။ ရက်ကအတုကိုခေါ်တော်တယ်ဘိပါဒံဖြစ်တယ်။မကောင်းတဲ့ဘုရားအရမအရမ်။ရံကတ်တော်ကလူတက်လူပြီးရဲ့နောက်ကျတော့မှားလိုက်တဲ့ခြင်းဆိုပြီးစိတ်ထဲတစ်လုံးထဲမှာပူလောင်စီတဲ့အလုပ်မျိုးကိုမကောင်းဘူး။အေးတုတ်ပြန်လာတဲ့အကျိုးတရားကိုခံစားရတဲ့အခါမှာလည်းစိတ်မိတ်ပြီးတော့ငုံငုံယိုယိုနဲ့ ကျိတ်ပိတ်ပြီးတော့ခံစားရတဲ့အမျိုးဖြစ်ပေါ်စေတဲ့အဲ့ဒါမှမကောင်းဘူးလေ။ကောင်းမှုဆိုတာကြတော့ဘယ်လိုမှတော့ဆိုတင်စကံကတန်တာတို့ရကတ်တော်နာလို့တက်လို့လုပ်ပြီးတဲ့နောက်မှာဘာမှမလိုက်တာလို့ပူပန်စရာမရှိဘူးတဲ့အဲ့ဒီအလုပ်မျိုးကောင်းတယ်။ရကတ်ပတိကြောင့်သူ့မဲ့တော့ဝိပါကံပတိတိ ကျိုးတရားရောက်လာတဲ့အခါမှာလည်းဝါမြောက်တဲ့တာပျော်ရှင်းတာခံစားရတဲ့အမျိုးဒါကောင်းဘူး။ဟောကောင်းမကောင်းလဲကောင်းမှုနဲ့မကောင်းမှုမြတ်စွာဘုရားကအဲ့ဒါကိုစံထားပြီးတော့ဟောတာ။ကာလဝိသုဒ္ဓရဲ့မြတ်စွာဘုရားကအချိန်ကိုယ်ကိုယ်နဲ့မျက်တွေ့ဆုံးကြတဲ့ဘုရားဟောတာမှန်တယ်လို့ဟောတာမှားတယ်လို့လုပ်နေတယ်။ဒါတွေစဉ်းစားနဲ့မျက်တွေ့နဲ့ဆုံးဖြတ်စေ။ အဲ့ဒါကမြတ်စွာဘုရားဟောတယ်။ဒီလောဘနဲ့ဆန့်ကျင်တဲ့အာလောဘ၊ဒေါသနဲ့ဆန့်ကျင်တဲ့အာရောဏ၊မောဟနဲ့ဆန့်ကျင်တဲ့အာမောဟ။အာလောဘဆိုတာဂျေနရယ်စီတီ။လောဘနဲ့ဆန့်ကျင်တဲ့သဘောတရား။ဆန့်လွတ်နိုင်တယ်၊ပေးကမ်းနိုင်တယ်၊တွေ့တာမှုမရှိ။ အာရောဟဆိုတဲ့အတွေ့အကြုံနဲ့သဘောကလေးဖြစ်လာပြီးဆင်းရဲခြင်းသူကဘုရားရောက်ချင်တယ်။မတွေ့တာနဲ့တိုင်တဲ့ဘုရားဆိုတော့ပစ္စည်းဥစ္စာကိုတိတ်နှမျောတဲ့ပုံစံနှမျောတဲ့ဆိုတာဘုရားရှင်လေးကိုစုံစုံနဲ့နဲ့တိတ်တွေ့တာတဲ့ပုံစံနဲ့ဘုရားပစ္စည်းပေါ်မှာအသုံးပြုတော့တဲ့တိတ်မတွေ့တာတဲ့ပုံစံ။အဲ့ဒီနဲ့ဘုရားသူပစ္စည်းကိုအကြောင်းပြုပြီးတော့ တော့ကတွေ့တာတဲ့ပုဂ္ဂိုလ်ကတော့ကဖြစ်တယ်။မတွေ့တာတဲ့ပုဂ္ဂိုလ်ကတော့ကမဖြစ်ဘူး။ဒီလိုလေးကမှဖြစ်ဘူး။သိကြတာတော့လို့ရှိရင်တော့ကဒီကနေ့ရပါတယ်သာသမီတွေပုံမှန်သိချစ်တဲ့ပုဂ္ဂိုလ်ကအတွေ့အကြုံသိကြည့်လို့ရှိရင်တော့ကကိုကြည့်။တချို့မိဘကမှန်တမ်းအောင်ပဲသာသမီတွေပုံမှန်ထား။ထားတဲ့ ဒီကိစ္စကလည်းတည်တည်တောင်းတာမဖြစ်ဘူး။ဘောသူ့ပါသူရဲ့ရောက်ပြီးဆိုပြီးတော့ဖြေသိမ့်နိုင်တယ်။အေးအာရောဟဆိုတဲ့ဒီသဘောတရားမိတ္တနာမှာဖြစ်လာတဲ့တရားနဲ့ကောင်းတာတွေကိုစဉ်းစားတယ်၊မြတ်အောင်ကူညီဖို့စဉ်းစားတယ်၊ပါဝင်ခြင်းကိုကူညီဖို့စဉ်းစားတယ်။ဟောကောင်းတဲ့သဘောတရားလေး အာရောဂါဆိုတာဒီပေါ်လာတဲ့တဲ့တိုင်းမုန်တိမှုဆိုတာမရှိဘူး။အာရောဂါကအကျိုးစီးပွားလိုလားတဲ့မေတ္တာဆိုတဲ့ဘောတရားလေးပေါ်လာ။မုန်တိယခင်နဲ့ကရုဏာပိုင်ရှင်မှာထာဝရအမြဲတမ်းနေ။အဲကြောင့်မို့လို့မေတ္တာအကျိုးဆက်တမျိုးလို့မြတ်စွာဘုရားဟောတာ။ကရုဏာရဲ့မှာကရုဏာရဲ့မှာအမုန်တိယမရှိဘူးဆိုတဲ့ပုဂ္ဂိုလ်ရဲ့စိတ်။သင်္ကြန်ရောဂါငြိမ်းချမ်းနေတဲ့အတွက်ကြောင့်
Chana Ekle, Chana Ayendo, Ina Slogan, Sajin, Nanya, Nulari, Chit, Nani, Chit, Yeswe, Julia, Ya. Abhilo, Ya, also. You are easy to be ready. Abu, they say, Inya, Mama, Mona, Tia, Mashiti, Veja. You say, Narama, Echandi, Echandi, Yom. Is the second one, Chanya, Nara, Eya, Nora, and Mona, Mashiti, Veja, Mama. ဒုက္ခလည်းသွားမလို့ဆိုတော့သူမလုံးသားနဲ့မြေတန်းမှာအေးတယ်အိမ်မဆုံးရင်အမုန်းရံကင်းပြီးတော့ဒီနေ့အင်းရတယ်နှလုံးသားပိုင်ရှင်စိတ်နှလုံးချောက်ချားဝေရအိမ်မက်ဒီမတော်မှာနိုင်မဲရဆံမဲဆောင်းခြင်းညာလူသားလေးချစ်နာလေးချစ် ချင်းမှာပေါ့အမုန်းလားမရှိတဲ့နှလုံးသားပိုင်ရှင်ရဲ့မျက်နှာမှာစင်တာဝရကြီးပြီးတော့နေတယ်။မုန်ဒီမှုရှိတဲ့ပုဂ္ဂိုလ်ရဲ့မျက်နှာကျတော့အဲ့လိုမဟုတ်ဘူး။ဘေးကလူသားကိုသိတာမျက်နှာကြီးလိုက်တာနဲ့တရားဝင်ရိုက်ခဲ့ပြောတဲ့ပုံသူ့လုံးစားစားနေတာကြီးနေတယ်ဆို။မျက်နှာကကျင်းမာနေတဲ့ပုဂ္ဂိုလ်ကြီးချမ်းသာဟုတ်တယ်။ဘာဝကျင်ကအလိုနည်းရောက်ပုံပေါ်တယ်သူ။ဘာလို့လဲလို့ ညနာကလည်းကျင်းမာနေတာသူ့နှလုံးသားကဒီနေ့အေးချမ်းမှုမရှိသေးတဲ့ကြောင့်ဘယ်သူ့ကောင်မှမပြောနိုင်ဘူးမပြောနိုင်သေးတဲ့ကြောင့်သူကဆက်ဆံရေးကြီးချင်းနေပုဂ္ဂိုလ်ကြီးနေတာ။ဒါမျိုးကအမြဲတမ်းဆက်ဆံပြီးချိန်ရှားတဲ့ကိစ္စ။အေးအာရောဂါဆိုတဲ့သဘာဝတရားဟာဒေါသကိုဖယ်ရှားတဲ့နိုင်ပါမယ်။ အာရောဂါဆိုတဲ့သဘာဝတရားကလည်းသောဘကိုဖယ်ရှားခြင်းနဲ့ဒေါသကိုဖယ်ရှားတယ်လို့ရှိရင်အာရောဂါကထူထောင်ရဖို့ရစေခြင်း။ဒေါသကိုအမုန်းတရားကိုဖယ်ရှားခြင်းလို့ရှိရင်အာရောဂါဆိုတဲ့မြစ်တရားအဖြစ်နှလုံးသားထဲမှာကြီးထောက်ရတယ်။ကြီးထောက်ခြင်းဖြင့်ဖယ်ရှားခြင်း ယောဂဖြစ်ရင်ဘာလို့ဟာထိုယောဂကြောင့်လဲစေတော့ဆေးရတာယောဂကိုဖယ်ရှားနိုင်တာတို့တူပဲတဘာဝတရားတွေမှာလည်းပဲအကျဉ်းအလန့်နေရှိတယ်ယောဂကိုဖယ်ရှားခြင်းအာရောဂကိုဒီချောင်းအောင်မယ်သူတို့နှစ်ခုဟာအလင်းနဲ့အပေါင်းလိုပဲတူတူမြေဘူးမောင်ရှိရင်အလင်းရှိဘူးလင်းရှိတယ်မောင်ရှိဘူးဖြိုင်ပြီးတော့ဖြစ်နေတယ်အာရောဂကြီးယောဂကိုဖယ်ရှားခြင်းတဲ့ အာရောဂါဆိုတဲ့မေတ္တာတရားကြီးဒေါသကိုဖယ်ရှားခြင်းတဲ့အမောဟဆိုတဲ့ဉာဏ်ပညာကြီးမောဟဖယ်ရှားခြင်းတဲ့ဆိုတော့ဒီအာရောဂါအာရောဂါအမောဟဆိုတဲ့သဘာဝတရားတွေဟာဒီလိုရေတဲ့နှလုံးထဲမှာဖြစ်လာပြီးဆိုရင်ကောင်းကျိုးချမ်းသာနေဖြစ်ပေါ်တယ်။အမောဟအတိတ်တိမ်မှဉာဏ်ပညာသာသနာ့ရဲ့အမောဟ ကတိဘောဟာကိုဖယ်ရှားပြလိုက်ရင်သူပုဂ္ဂိုလ်ဒီလုံးတဲ့မလုံးတဲ့ရှင်းရှင်းလေးဉာဏ်။ဉာဏ်ဤအတွက်ကြောင့်မလုံးတဲ့နာကိုသူရှောင်တဲ့လုံးတဲ့နာကိုလုံးတဲ့။လုံးတဲ့နာလုံးဤအတွက်ကြောင့်ကောင်းကျိုးချမ်းသာလေးရတယ်မလုံးတဲ့နာကိုမလုံးတဲ့နာကိုရှောင်ကျိုးချမ်းသာလေးရ။ဩ။ဒါအမောဟရဲ့ဆင်းရဲ။ဒါကြောင့်မလို့အာရောဂါအာရောဂါအမောဟဆိုတဲ့ဒီသဘာဝတရားတွေက ဆိုးကျိုးကိုပြည့်တတ်တဲ့အမှုတို့လားကောင်းကျိုးကိုဖြစ်ပေါ်စေတတ်တဲ့အမှုတို့လားလို့ဆိုတော့ဘုရားကိုစဉ်းစားကြည့်တာ။ပညာရှိတွေကြည့်ရတဲ့တရားကရှင်းွားတဲ့တရားလားဆိုတော့ပြည့်တတ်တာရှင်းွားတဲ့တရားပဲ။ပညာရှိတွေရှင်းွားတဲ့တရားပဲ။လက်ရှိလက်ခံကျက်သုံးလိုက်တဲ့ဆိုရင်ကောင်းကျိုးချမ်းသာတွေရရှိနိုင်တဲ့တရားတွေပဲလို့ဆိုတော့ အဲ့ဒီဆုံးဖြတ်ချက်ပြီး traditionနဲ့လည်းမဆိုင်ဘူး။ပြီးရဆေးဆိုတဲ့သင်္ချာကလည်းမဆိုင်ဘူး။ပရမနာဆိုတဲ့traditionနဲ့လည်းမဆိုင်ဘူး။ဣတိပြီးရဆိုတဲ့ဘုပ္ပုနဲ့လည်းမဆိုင်ဘူး။ပိဋကတံပဒါနာလို့ခေါ်တဲ့စာပေချမ်းနဲ့လည်းဆိုင်အောင်မဟုတ်ဘူး။စာရဲပါလို့ဆိုတာနဲ့လည်းမဟုတ်ဘူး။လောကီနည်းနဲ့စဉ်းစားဆင်ခြင်တာလည်းမဟုတ်ဘူး။ အလုမာနာနည်းနဲ့သင်္ချင်းဆင်ခြင်တာလည်းမဟုတ်ဘူး။အကြောင်းကျိုးဆင်ခြင်ပြီးတော့အကြောင်းပြတာလည်းမဟုတ်ဘူး။တကယ်ကိုယ်တဘာဝကိုကမူပိုင်ညာနဲ့သိနိုင်တဲ့သိတာတဲ့အချက်တည်းပဲဖြစ်ပါလေ။အဲ့ဒါပြောကြတယ်မြတ်စွာဘုရား။
Si kalama yoga duri kalama kita boda yoga duri kalama yoga ni. Tapi apa ni dah? Tuah tu kubai ni ane sosial ni. Lewat mama lewat ni, muka aku tu dia sampai. Kau dia tu dia lekan cintau pulauan itu. เจ้าสัญญาณยุ่ยเชยเมื่อเรื่องนี้รู้การละมั่งอันยุ่ยได้รู้นั่นมันจะเป็นอำนาจเดียวของชาวเร็คนั้นมาที่อาศัยอยู่ในเดือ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 นเ
ထလာနေတယ်အခြေကဘာထက်တုံးဆိုရင်မကောင်းဘူးလို့ခြေပဲ့ရင်ချက်ချင်းဆုံးယောဂလူတွေကအဲ့လိုမဟုတ်ဘူးလေမကောင်းမှန်းတော့သိသားမယ်ဒါလေးကတို့ရဲ့ tradition နဲ့ဟောသွန်နိုင်ဘူးဘုရားမြတ်ကဒါတို့ tradition အစင်ပါယုံကြည်ချက်ကြီးဒါတော့စားလဲပါလားဒါလေးကတော့ယုံကြည်ရှိသားပဲအကြောင်းပြုညီညွတ်သားပဲဆိုပြီးတော့လက်ခံတာဒါဆိုပြန်လာအလိုမဟုတ်ဘူးမကောင်းဘူးမကောင်းဘူးလို့သိလိုက်တာလည်းလည်းနဲ့ဆွတ်လိုက်ပါအေးကောင်းတယ်လို့ပြီးလို့ရှိရင်အဲ့ဒီချက်တော့မှနောက်လေးချက်ကြနေပါမယ်ဟောလူရရတော့အလိုမဟုတ်ဘူးကောင်းမှန်းမပြီးကောင်းမှန်းမပြီးချက်တော့ဘုရားလက်တော်မြတ်စွာဘုရားလက်မှတ်ချက်မှန်တရားကိုရှားဝေသည်တွေ့လာလို့ရှိရင်မှန်မှန်သိရင်ချက်ချင်းဆုံးမှန်မှန်သိရင်ချက်ချင်းလက်ခံကျင့်တော်ဘူးဒါလူတရားအတွက်ကိုယ်တကူဒီအတွက်ကလုံလောက်နေသို့သောမြတ်စွာဘုရားကာလမတ္တမှာဆက်ဟောသည်လူဆိုတာတဲ့တယောက်တည်းနေတာမဟုတ်မဲလုံးမိသားစုနဲ့ဆုဆိုင်နေရှိသူမိသားစုရှိတယ်လို့ပါဝင်နေတာဆွေဆွေရသားချင်းတွေရှိတယ်မိတ်ဆွေသင်္ကန်းတွေရှိတယ်အပေါင်းအသင်းနဲ့နေတာတက်တော့ရှာအပေါင်းအသင်းနဲ့နေတဲ့အခါကျတော့ဘယ်လိုနေရမလဲဆိုတဲ့မန်းချက်ညဆုံးတရားဒီတုတ်တန်မှာဆက်ပြီးဘယ်လိုနေရမလဲလို့ဆိုရင်အပေါင်းအသင်းနဲ့မှနေလို့ရှိရင်လူတွေကြတဲ့မှနေအမောတရားကိုဖယ်ရှားပြပြီးသူဆုဆဲပြီးမြပါတယ်အကောင်းဆုံးချမ်းသာကိုလိုလားတဲ့ဆရာအများကောင်းကျိုးကိုမှဆောင်ရွက်နေဆိုတဲ့စီလီဝေးနာအဲ့ဒါကိုမေတ္တာလုပ်ပါအဲ့ဒီမေတ္တာတရားနဲ့ဆုဆဲပြီးမှနေပါအဲ့ဒီမေတ္တာတရားနဲ့နေတဲ့အချိန်မှာဒုက္ခရောက်လာတဲ့ပုဂ္ဂိုလ်ကြီးနဲ့တွေ့လာတယ်။ဒုက္ခရောက်လာတဲ့ပုဂ္ဂိုလ်ကြီး။အဲဒီဒုက္ခကတော့ရွှေချောင်းဝန်လုံးကူညီဖြည့်ရှင်းပေးပါကရုဏာနဲ့။အေးဆိုဆိုင်တီထဲမှာတချို့ကအောင်မြင်ကြီးပွားနေတဲ့ပုဂ္ဂိုလ်တွေရှိတယ်။အဲလိုအောင်မြင်ကြီးပွားလာတဲ့ပုဂ္ဂိုလ်တွေကြောင့်ငားမြောက်လိုက်ပါတဲ့။ Appreciate it try ။အဘောပေါ်ပြီးတော့ငားမြောက်ဝမ်းသာဖြစ်ပါအဖြစ်ပါဖြစ်ခြေလာဖြစ်မနာလိုဝန်လိုမှုတွေဖြစ်တာမေတ္တာမထားနိုင်ဘူးဆိုလို့ရှိရင်မုံတရားတွေကိုယ့်ရဲ့နှလုံးသားထဲမှာကြောက်တာကြောက်လာတဲ့တရားနဲ့တခြင်းသာတရားဆိုတာမလာတော့ဘူးချိန်ပွားလာတဲ့ပုံစံနဲ့တွေ့လည်းပဲဝါသမှုဆိုတာမဖြစ်ဘူးမဖြစ်ရင်စီလုံးကြီးရွေးရဲဆိုလိုပါများတယ်ဒီကတိကမ္ဘာလောကလူကြီးလူတွေမေတ္တာကရုဏာမုရိတံဒီတရားတွေမပွားများပဲနဲ့ဘဝကြီးငြိမ်းချမ်းလေးကိုရှာနေဘယ်တော့မှမဖြစ်နိုင်ဘူး။ဘဝကြီးငြိမ်းချမ်းလေးမပြောနဲ့မိသားစုထဲကငြိမ်းချမ်းလေးမလို့နိုင်ဒီတရားမပါပဲ။ဒီတရားပါမှသာနဲ့စိတ်မှန်တဲ့ငြိမ်းချမ်းလေးဆိုတာရမယ်နဲ့ကိုယ်ကိုယ်တိုင်းကိုယ်ကပထမငြိမ်းချမ်းကိုယ်ကိုယ်တိုင်းငြိမ်းချမ်းခြင်းပါလို့ဆိုရင်ဘဝကြီးကပုဂ္ဂိုလ်ရဲ့အကျိုးကိုလုံလားမှာမေတ္တာဆဲဒုက္ခရောက်လာတဲ့ပုဂ္ဂိုလ်ကိုကူညီပါကရုဏာချမ်းသာလာတဲ့ပုဂ္ဂိုလ်ကိုဝမ်းမြောက်ဝမ်းသာဖြစ်ပါကူညီတာ
ကဲဒီဘောကဆိုချမ်းသာတာနဲ့သူတန်တဲ့သူပဲဆင်းရဲတာနဲ့သူတန်တဲ့သူပဲစိတ်လို့ချမ်းမှုပြင်းပြင်းနဲ့အေးအေးချမ်းချမ်းနေခြင်းနဲ့ဆိုရင်တော့ဥပိ္ခာဥပိ္ခာရဲ့သဘောတရားကညမသူတွေကဥပိ္ခာကိုဒိဋ္ဌိဆောင်ွယ်တယ်သူကသိပြီးပေါ်ပြတယ်မေတ္တာနဲ့အစပါပဲ ကရုဏာရဲ့တာပဲမုဒိတာရဲ့တာဥပိ္ခာဆိုတဲ့သဘောတရားကယူဆိုတာသူကံနဲ့ဖြစ်တာဆဲသွားရင်လည်းမဆဲရမလားလို့စဉ်းစားဥပိ္ခာမှာဒါရောက်ပြီးတော့ချီးမွမ်းပြီးတော့အကူကြီးပေးတယ်ဩဒီကောင်ကတော်တယ်ငါ့ကိုမချီးမွမ်းပေါ်ရတယ်ငါ့ကိုကူကြီးပေါ်ရတယ်ဆိုပြီးတော့လည်းဝမ်းမကဘူး ဆိုတော့စိတ်ကအလုံးကြီးနေတဲ့ပုဂ္ဂိုလ်တည်းသားမျိုးဖြစ်တာလို့ခေါ်စိတ်ကဓာတ်ကြီးနေစိတ်ဓာတ်ကြီးနေတာလောက်တဲ့ချိန်ကတော့လောက်နေဆိုပါတော့တတဝါတူအကူကြီးလို့နေတရားကဆဲပြီးတော့ခိုင်းစိတ်ဆိုးလောက်နေတရားကချော့ပြီးတော့ခိုင်းဝမ်တာလောက်နေအဲ့ဒါဒီက ဝန္တာရဲ့စိတ်ဆိုးနေတယ်လို့ဆိုတာကစိတ်ကဘယ်လားမရှိတော့တည်ငြိမ်မှုမရှိဘူးတည်ငြိမ်မှုမရှိတဲ့သဘောကိုကြားဥပိ္ခာမှာတည်ငြိမ်မှုမရှိဘူးဆိုတာမရှိဒါကြောင့်ဥပိ္ခာဘဝနာဉာဏ်နဲ့ခန္ဓာ equanimity ပြန်ကံနဲ့မင်တယ်ကံနဲ့စိတ်ဓာတ်တည်ငြိမ်စိတ်ဓာတ်တည်ငြိမ်နေရတာ အခုမြန်မာတွေကဘယ်လိုလေးပဲကောက်လဲဆိုလို့ရှိရင်ဥပိ္ခာဆိုတာဟေကိုလည်းမတည့်တဲ့လူဒီကောင်မှာပုံမပြောနိုင်ဘူးဥပိ္ခာဖြစ်တာဘောပြောသူစကားပြောဘဟုံးတော့ပြဥပိ္ခာဖြစ်လို့ဟုတ်အဲ့ဒီဥပိ္ခာတမျိုးနဲ့ဒီဘုံရတဲ့အဟုတ်ဘုံရတဲ့ဥပိ္ခာဆိုတာသူလောကကိုခေယူဆိုင်ပြီးတော့မနေဘူးလို့တဲ့နံတော့ဓမ္မတကယ်ဒီ ဆဲလေဒီမဲ့ကလူလုံးတဲ့နံတော့နော်ချင်းဝါနေလေဒီလိုဆိုင်လူလုံးတဲ့နံတော့လုံးတဲ့နံတော့လုံးပြီးစိတ်ဓာတ်ကတော့ဒီဒီနေနေထားအဲ့ဒါမှတကယ်ဥပိ္ခာလုံးတဲ့နံတော့ဆိုတာကဥပိ္ခာပြီးတတ္တဝါတွေကိုလိမ့်ရှုရမှာမဟုတ်ဘူးပုဂ္ဂိုလ်ကိုလိမ့်ရှုရမှာမဟုတ်ဘူးတဲ့ပုဂ္ဂိုလ်လုံးတဲ့အကျင့်အမှုကိုလိမ့်ရှု ပြောတဲ့နာရီပြောလို့ရှိရင်ဒီမဆိုင်ဘူးမလုပ်တဲ့နာမှာလုပ်သွားတယ်အဲ့နာမှာဖြစ်တယ်ရသော်ဘုရားရှင်ကိုရောင်းကြတဲ့ရှိရင်ဝေဒကေတိဝတ္တိသောရိအေဂုလိမာမေဝေဒကေတိဝတ္တိရသော်ဘုရားကိုတပ်ဖို့ကြိုးစားနေကြည့်လို့ စောရိအင်္ဂုလိမာနေပြီနောက်ကနာဂီနဲ့ခုတ်လို့လိုက်တဲ့အင်္ဂုလိမာဇနပါလာဆိုတဲ့နာဂီရိစင်ကြီးထိုးကနေလို့လာတဲ့နာဂီရိစင်ကြီးရာဟုလာသားတော့အဲ့ဒီလေးယောက်အပေါ်မှာစိတ်ဓာတ်အတူကြီးအောင်ထားနေတယ်ဆိုရင်စဉ်းစားကြည့်ဘုရားတို့ဒီထားနိုင်မှာအားလုံး တဲ့ဒီလေးကိုစိတ်ထားနိုင်တယ်အဲ့ဒါဥပိ္ခာခွဲခြားပြီးတော့မမြင်တော့ဘူးတတ်ဖို့ဓာတ်ချမ်းပြီးတော့လိုက်နေတဲ့ဒီလေးမှာလည်းသားတော်ကြာဘူးလေခွဲခြားပြီးမမြင်ဘူးသူလူပဲခြားနေစိတ်ဓာတ်အကြီးကြီးဘာလို့လဲမြတ်စွာဘုရားစိတ်ဓာတ်အကြီးကြီးလို့ပြောလောဘမှမရှိဘူးဒေါသမှမရှိဘူး ပဲလိုက်တယ်ဆိုတာလောဘလိုဒေါသကိုပဲလိုက်တာလောဘဒေါသမောဟကပဲလိုက်တာလောဘဆိုရင်ပဲလိုက်ပြီးစံတာကတိဒေါသဆိုရင်လည်းပဲလိုက်ပြီးဒေါသကတိသမာဓိနဲ့လည်းပဲလိုက်တယ်မောဟကတိကြောက်လို့ပဲလိုက်တယ်ဒေါသကတိပဲလိုက်ပြီးဟောအာဂတိ၄ပါးဆိုဒီမှာလောဘဒေါသငြင်းတဲ့ပုဂ္ဂိုလ်ဒီမှာလောဘဒေါသရဲ့ရင်းနိုင်ပုဂ္ဂိုလ်ဆို ဒေါသကင်းတဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်ငြိမ်းတယ်ဘယ်လိုဖြစ်နေပြီ
ဒီကောင်းနေကြီးအနေနဲ့တိမှတ်တိနေကြီးတာကိုယ်ကစံတဲ့စံတို့ချရင်းနေနေရှိတိမှတ်တိနေသွားတာအဲ့လိုဖြစ်အောင်မေတ္တာကရုဏာမုရိတာဆိုတဲ့တရားတွေပွားများပြီးတဲ့အခါအဲ့ဒီအကျင့်ဆုံးဖြစ်တဲ့ကုသိုလ်တရားပွားရတယ်အဲ့လိုကုသိုလ်တရားပွားလိုက်ပြီဆိုရင်ဒီပုဂ္ဂိုလ်ကတကယ်သူတော်ရှင်ဖြစ်သွားတယ်အဲ့လိုမြင့်ရသွားပြီ ที่ได้ดาเสร็จแล้วก็นะเนี่ยสิทธิ์โชชาลงสิเนี่ยตัวอายุสิว่าฤทธิ์ตัดว่าฤทธิ์ชันละจะมาสิสุดแล้วตัวชันอยู่ดิสิกรุณาเนี่ยตนาได้สิทธิ์สุดสิทธิ์โชชาคือฤทธิ์คือบุรีตาก็เลยวาตาล่ะสิทธิ์โชชาคือฤทธิ์คือเนี่ยมาผู้อะไรเนี่ยเตชะตะนั้นจริงสิทธิ์ที่ก็ตัวสิทธิ์คือวาตานี่ล่ะสิทธิ์ ဒီကလာနေတဲ့စိတ်ကြီးဝါသာနေတဲ့စိတ်ကြီးဖြစ်တဲ့အခါမှာဘယ်လိုနေလဲစိတ်ငြိမ်းချမ်းမှုရှိဘူးလှုပ်ရှားမှုတွေပါဒီမိုးရှင်းတွေရှိဘူးဥပိ္ပခာကြတော့ဒီမိုးရှင်းကတော့လုံးဝမရှိတော့ဘူးဘယ်မှရှိနေလဲရေးတယ်အဲ့လိုငြိမ်းနေတာကိုပြီးတော့ဆင်တန်းနေတယ်ဆိုတာဒီမှာနေတဲ့အခါအဲ့လိုမေတ္တာဘယ်လိုများပူရတယ်ဥပိ္ပခာနဲ့နေပါသင်္ဆာပြား ရွေးချယ်ရမယ်နာမည်ကဘယ်တရားပဲပါတာလို့ပြောတာမဟုတ်ဘူးသူတိုင်းသူတိုင်းရှင်းသုံးနေတယ်တရားကြီးရှိနေတာနော်အမှန်တရားကျွန်တော်ကသူ့ကျွန်တော်တရားဟောတဲ့နေရာမှာခေါင်းကအမှန်တရားကိုရှာဖွေကြည့်ပေးတယ်သူ့ဉာဏ်နဲ့ရှာလို့အဖြေတွေ့တယ်မကောင်းဘူးလို့ဖြေသေးရင်ပဲကောင်းတယ်လို့ဖြေသေးရင်ရှင်းသုံး ဆိုတဲ့ဒီမှာနေတဲ့အခါမှာမေတ္တာကရုဏာမူရင်းကိုပြန်ပြီးဟောဘဝကိုယ်ဘဝဒီလျှောက်ကိုရတယ်ညာလုံးတော့လူကြောက်တယ်လုံးတော့ဒါလည်းကြက်တနာလေးအခုကကျန်းနေတယ်မဖြေရှင်းနိုင်တဲ့ကြက်တနာကျန်းနေမှာကျန်းနေလို့ဘယ်ပေါ်ကြီးလို့ဒီစဉ်းစားကြည့်နာဘဝဆိုတာဘုရားရှိခိုးမှာဒီလိုလည်းကြာနေ သိပ္ပံနာနဲ့သိကြရာနာမဝါဆိုရှိတယ်ရှိတယ်။တချို့ကရှိဘူးတော့တချို့ရှိတယ်။ဘာသာတရားတွေမှာနော်တချို့ဘာသာနာမဝါရှိတယ်တချို့ဘာသာနာမဝါရှိဘူး။ကဲရှိတယ်မရှိဘူးကိုလည်းသိကြမယ်။ဘာလို့လဲ။ကဲတချို့ဘာသာပြောတဲ့အာဟုဇုကိုလုံးတာတဲ့အာဟုဇုတွေကကိုခံရမယ်လို့။ ဒီတချို့ဘာသာကြတော့ကိုယ်ခံတရားမလို့ညာဝရဘုရားရှိခိုးပြီးတော့တောင်းပန်နိုင်လို့ရှိရင်အာဟုတုတွေကဆင်းကြရတဲ့အကုန်လုံးတော့အဲ့ဒါကိုကိုယ်ရဲ့စိတ်ကြီးရှိနေပြီပဲကြာမိမိတို့ကိုယ်ပိုင်ဉာဏ်နဲ့ခန္ဓာကတော့ဘာလို့ကတော့အမောဟဟုတ်ပြီးတော့ဆင်ခြင်လို့ဆင်ရင်သုံးသပ်လို့ရတဲ့အဖြေမျိုးရနိုင်မှာမလားရတယ်ရနိုင်ပြီနော် ကျေလို့ဘဝနောက်ဘဝလို့လုပ်ပြီးတော့ဖြေရှာတယ်။နောက်ဘဝဖြေမှလည်းမဖြစ်ဘူး။ကိုလုပ်ရတဲ့အာဟုဇုရဲ့အကျိုးခံရအောင်မှလားမခံဘူးလား။အာဟုဇုရဲ့အကျိုးပေးတယ်လားမပေးဘူးလား။ဆိုတာဒီတဲ့တတ်တယ်မှာဖြေမထုတ်နိုင်ဘူးလေ။အဲဒီလိုဖြေမထုတ်နိုင်တဲ့အခါကျတော့တေချာတာလုပ်လို့ဆိုပြီးမှ။အဖြေမထုတ်နိုင်တဲ့အခါကျတော့တေချာတဲ့လမ်းကိုရွေးနိုင်တာ။ဘယ်လိုရွေးရမလို့ แกก็มีมาดีกว่าดูโลดูก้องขึ้นออกได้ดูโลดูก้องเสร็จแล้วเนี่ยกัดดีกว่าดูโลดูก้องขึ้นออกได้ดูโลดูก้องขึ้นออกได้แล้วสิน้องบอกว่าชื่อเลยส่วนแล้วก็โอเคเว้ยน้องว่ามาก้องเลยพอยังน้องบอกว่าไม่ชื่อรู้ตัวเลยโอเคเว้ยก็ดูก้องดีกว่าแกก็จะตลอดมาก้องล่ะ ဟုတ်ပါဘူးဒီဘဝမှာအခုဘုလိုလူတော်ဖြစ်အောင်လုပ်ခြင်းဖြစ်နောင်ဘဝရှိရင်လည်းကောင်းတဲ့ဘဝရောက်ဖို့တည်ကြတယ်နောင်ဘဝမရှိဘူးဆိုတဲ့ကာဒီဘဝဒီကောင်းတယ်ဟောတစ်ခါကောင်းတစ်ခါကောင်းနေပြီဆိုရင်ကဲအခုတို့ရေတချို့ကကျိုးပေးတယ်လို့ပြောတယ်တချို့ကလည်းအေးကွန်ဖက်ရှင်းလုပ်နိုင်အခုတို့ကအကျိုးမပေးဘူးလို့ပြောတယ်ဒါကအမှန်ကိုဆုံးဖြတ်တယ်မဆုံးဖြတ်နိုင်လို့ရှိရင်တည
ဒီတော့ဒီတရားတရားတို့ရှိရင်မြဲကြည့်ပြောတာမကြည့်ဘူးပြောလို့ဆိုတော့က
ke mata ben ni kai paw mata ben ni kai daw a chin pu pu ma di paw ma le chan chan ga la ni ya le a pu tu ga a chu pi de so yin le ben ko wa mata ni pe chan chu pi de ma shi e a pu tu so da ma shi ba bu lu pyo de pu pu ya le ko wa lou ma lou ya da ma lou chin jaw le ko ma ma shi da အကျိုးမပေးခြင်းကြောင့်လည်းပုံမှာမရှိဘူးဆိုတော့ဩတစ်ဖက်ကလည်းကောင်းတာဟုတ်တယ်ဘာလို့လဲဆိုတော့ကိုယ်ကိုယ်ကလက်မှာမလုပ်မလုပ်ဒီပဲကြောင့်အမှုတို့ကအကျိုးပေးတယ်ဆိုလို့ရှိရင်ကိုယ်ကမလုပ်ဒီတဲ့ကြောင့်အကျိုးပေးမှာအေးဒီချုပ်ပုဂ္ဂိုလ်ရဲ့အမှုတို့ကအကျိုးမပေးပါဘူးအမှုတို့ဆိုတာမရှိဘူးဆိုလို့ရှိရင်အမှုတို့မရှိဘူးဆိုရင်ပုံမှန်ကြတာပေါ့ကိုယ်ကိုယ်တိုင်လည်းလုပ်လည်းမလုပ်ဘူးမရှိတဲ့မရှိဘူးဆိုတော့တကယ်တော့မကောင်းဘူးလား။ဟောကဲတာကာလမတ္တမှာမြတ်စွာဘုရားဘဝခရီးမှာရွေးချယ်တယ်။မြတ်စွာဘုရားကငါတရားကောင်းတယ်လို့မဟုတ်ဘူး။ဘဝခရီးလျှောက်တဲ့အခါမှာသံဃာဖြစ်เสียရတယ်ချုပ်လို့ရှိရင်ဒီနန်းကနေရွေးချယ်ပြီးတော့ရှားအောင်လုပ်တယ်။အဲ့တော့ဘဝမှာငါမဆလို့ဆက်အောင်ဖြစ်နေတယ်မလုပ်ဘူး။အခုမြတ်စွာဘုရားခင်းပြီးတော့ပြေးပါတယ်ဩဝါဒလမ်းကြောင်းတိုင်းချောင်းလို့ရှိရင်ဒီတို့ဟာငရဲကြီးတယ်ဗျာငရဲမကြီးဘူးလားငါလုတ်ပေါင်းတယ်လားမလုတ်ပေါင်းဘူးလားမြေကျက်လားမှမလုတ်တော့ဟုတ်ကဲ့လုတ်ပေါင်းတယ်လားမလုတ်ပေါင်းဘူးလားနဲ့မြေကျက်ရည်ဘာမှမလုတ်ဘူးအပြစ်ဖြစ်တာဆိုရင်မလုတ်ပေါင်းမလုတ်ရဘူးရှိပြီလောဘဒေါသမောဟနဲ့ရှင်ကောင်းအလောဘအရောဒအမောဟနဲ့ရှင်ကောင်းသောကောင်းလို့ကောင်းအဲ့ဒီကသူရှိနေတယ်။သဘာဝပဲ။ညသောတရားဟောတာသဘာဝကိုဟောတာ။မိဆိုတာတော့လည်းနေပေါင်းထောက်ပါရလဲပူတာပဲဒီကလေးလဲပူတာပဲနောက်လဲပူလို့မှာပဲ။ဘယ်သူတိုင်တိုင်ကြီးကတော့မှာမလဲ။ပူစေမှာပဲ။ညသောတရားဟောတဲ့ဓမ္မဆိုတာ natural law the law of nature ။ဘယ်သူမှကြောင်းလဲပြင်လို့မရတဲ့သဘာဝတရားကြီးကိုညသောတရား။ iskala ဘုရားကတွေ့ဒီတရားဘုရားကခံစဉ်းစားဘောရမရသော်ဘုရားဗုဒ္ဓအမိခံစဉ်းစားတခုမှမရှိဘူးသဘာဝတရားကိုသိမြင်တာတွေ့ရှိတာအဖြေတွေတွေ့ရှိတာသဘာဝတရားကိုသိအဲ့ဒီတွေ့ရှိတဲ့တရားဘုန်းကြီးတို့ဒီနိုင်ငံကျင့်သုံးဖို့ဆိုပြီးတော့ကာလမတ္တမြတ်စွာဘုရားကဟောကြားတာဖြစ်ပါတယ်အဲ့ဒီမြတ်စွာဘုရားဟောကြားတဲ့တုတ်တန်ကိုလည်းရှင်းနေပြီးတော့ယမလုံဘဝခရီးမှာရွေးချယ်တာမဲ့နာမ်လို့အမည်ပေးပြီးတော့ဟောတဲ့တရားဒီနေရာမှာပဲပြီးဆုံးပြီဖြစ်ပါတယ်။အဲဒါကြောင့်မြတ်စွာဘုရားရွေးချယ်ပေးတဲ့နာမ်နဲ့လျှောက်ပြီးတော့ဉာဏ်ချမ်းသာရတဲ့နောက်ဆုံးမှာဉာဏ်ချမ်းဆုံးဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုဒီကုသမမြတ်မောင်ကြီးနိုင်ကြပါစေကုန်သတည်း။အာမင်။အာရုံအာရုံအာရုံဘုရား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 ဘုရ